င်္ဂလာပါတကယ်ချင်းတို့ဒီနေ့ဗီဒီယိုလေးမှာတော့စားတောက်ဆိုင်တိုင်းမဟုတ်တော့ဘူးပေါ့နော်စားတောက်ဆိုင်တော်များမှာရှက်တဲ့ပုံစံ12မျိုးဟင်းညူလေးလို့ခေါ်ရဲပေါ့နော်ဟင်းရတောက်ခြင်းပွဲလေးတို့ကိုကျွန်တော်တကယ်ချင်းအိမ်မှာလွယ်လွယ်ကူကူကိုယ်တိုင်ချက်ထားလို့ရအောင်ချက်နည်းဗီဒီယိုလေးကိုမျှဝေပေးလိုက်ပါရစေဗျာ